ဆယ်လျာပရိသတ်များအားလုံးမေမင်္ဂလာပါဒီနေ့မှာတော့ရာဇဝင်နေ့ကမိမသားများဆိုတဲ့အကောင်းဆုံးတဲ့အတူတင်ဆက်ပေးခြင်းတဲ့သူတို့အရှင်နေပါတယ်သူကတော့ရှင်ဘုံမဲပဲဖြစ်ပါတယ်ရှင်ဘုံမဲကိုမင်းငါဆက်တိုင်မေပြားဖြစ်ခဲ့သူလို့လူသိများကြပါတယ်အင်းဝခေရှင်ဘုံမဲလို့ဆိုလိုက်ရင်တော့မင်းဆက်ငါတွေ့ရှင်ဘုံမဲနဲလေတဲ့နေသားဆိုတဲ့စာချုပ်အတိုင်းမင်းငါဆက်တိုင်မေပြားမြောက်ခံခဲ့
ဒီကောင်ရှင်ပုံမဲ့လဲပရိယံဖြင့်အဲဝဆတားများကိုမိမိဤယာယီဆန်တဲ့ရှိမှာဖိတ်ခေါ်ကပွဲကြီးတပင်လုပ်ပြီးမင်းနဲ့တကွာအများစုသောဆတားများကိုမူးအောင်ရက်တိုက်ပါတယ်ထုံညမှာဘရင်လဲအပြောလွင်တော်မူပြီးအိမ်မောကြနေခြင်းရဲမင်းများလဲတတိယောနေခြင်းမှာအုံမောင်းလဲတန်ဘွားဟာရုတ်တရက်ဝင်တိုက်ပါတယ်ဒါပေမဲ့ အဲဝတီဟာသူဟာတတိကောင်းသူတယောက်ဖြစ်ပြီးစင်ငင်တန်ကြတဲ့ဖြင့်ချက်ချင်းထားကမိမိဤစီရော့ဆင်ရှိရာကိုမြင်ဖြင့်အလျင်သွားပါတယ်ထို့မှစီရော့ဆင်ဖြစ်သောရဲခက်ဆန်လာကိုစီးကရန်သူကိုခုခံတိုက်ခိုက်ပါတယ်သို့သောရန်သူဘက်မှအင်အားကြီးမှသည်ဖြင့်မြားချက်သုံးချက်မိကစင်တော်ပေါ်မှလင်းကြကနိုင်ရွာဆန်ရတော်မူပါတယ် တော်တော်အင်းဝဘုံမူတော်မှာဘရင်နဲ့ရဆန်ဒီကိုမတီးပဲရှန်သူဟိုတာရွရွချွန်ချွန်တိုက်ရာအုံမောင်းလေတန်ပွားမှာမခံနိုင်တဲ့ဖြင့်နောက်ဆုတ်ပြန်ပါတယ်စစ်ပွဲမှာကြာရှိနေပြီးမနစ်မိုးတောင်မှပြေးရာပြပြချင်းဘရင်ရှိရာကိုအပြေးအလွှာသွားကြရာရွှေနဲမှာဘရင်အလောင်းတော်ကိုတွေ့မှဝင်နေကြရပါတော့လေ အင်းဝဘရင်တီဟာသူ၏မဲတော်မှာရှံမြို့ဖြစ်ပါတယ်တီဟာသူဟာရုပ်အစင်းလက်ခံပြီးလှပသူဖြစ်ပြီးမိဖုရားလည်းများသူဖြစ်ပါတယ်အရွယ်ရောက်ကလေးကအင်းဝနေပြီးတော့ရှိမိမချောတိုင်းကိုလိုက်ပြီးစားနောက်တတ်သူဖြစ်ရာခမဲတော်မင်းခေါမှအလွန်စည်းကမ်းကြက်မှတ်ထားရပါတယ်မဲ့ရွာဆန်းချင်းမှာတက်တော်30တနစ်သာရှိပါသေးတယ်ထို့အရေးခင်းပြီးမှာတော့မူမတ်တို့ဟာဘရင်အလောင်းတော်ကိုရွှေမြန်ခေါင်းထဲတွင်ထည့်ကာ